နော်တို့2019ကရိုက်ထားပါဘောနော်2019 February လရေကနေပြီးတော့ဒီ August လောက်ထိအကြာကြီးရိုက်ထားတာပေါ့ဒါပေမဲ့အခုချိန်မှာလည်းဖြစ်ပြီးတော့ predict ကလည်းတချို့ကြိုက်တဲ့လူရှိတယ်လို့တချို့ကြလည်းဒါဟိုချစ်တဲ့စိတ်နဲ့ပေါ့နော်ဒီနေရာလေးမှာဒီလိုလေးဖြစ်ရင်ကောင်းပါပဲဆိုပြီးတော့ဒါကြည့်လေကြာ predict တွေလည်းအများကြီးရှိရပါဘောနော်ဟုတ်ဟုတ်အဲ့နှစ်ကိုယ်ခွဲကာရီတာကြတော့ဒါပထမဆုံးရိုက်ကူးလာတာလေရှင်းပါဦးလို့ကူးလာနှစ်ကိုယ်ခွဲဟုတ်အဲ့တစ်ခါမလို့ကူးပြဒါပထမဆုံးပဲနှစ်ကိုယ်ခွဲကာရီတာဟုတ်နှစ်ကိုယ်ခွဲကကြတော့လေအဲကျွန်တော်ကပထမအဲ့အာတော့စိတ်ကူးတာပေါ့နော်ဒါပေမဲ့ကျွန်တော် MD4 ကနေပြီးတော့ဒီကျွန်တော်ဒါဆရာလို့ပြောမှာပေါ့မင်းမွှေးနေပေါ့နော်ကျွန်တော်မုံမှန်တင်တဲ့တစ်ခုအနေနဲ့ပေးပြီးတော့ဒီ character အဓိကဟိုနှစ်ကိုယ်ခွဲမှာမှဟိုနှစ်ယောက်ကိုကွဲကျင်တာပေါ့နော်ကွဲကျင်တဲ့အတွက်တကူကြတော့character တစ်ခုလုံးမှာတော့ကျွန်တော်တော့နည်းနည်းလေးဟိုအခက်ခဲရှိတာနှစ်ယောက်လုံးကတော့ကျွန်တော်နဲ့နည်းနည်းစန့်ကျင်မှဖြစ်တဲ့လူတွေပဲပေါ့နော်အဲ့မှာဆရာဝင်ဆိုလို့ရှိရင်လည်းဒါ director ပို့ပြီးတော့ Laura ထက်ပို့ပြီးတော့နည်းနည်းလေးတွက်စီကျင်တဲ့အပိုင်းကြီးရှိသလိုနောက်ပြီးလို့ရှိရင်ကျွန်တော်အနေနဲ့ဒါစကားပြောတန်အားစအဲ့လိုခွဲရတာလေးရှိရတော့နည်းနည်းအခက်ခဲလေးတော့ရှိရပါတော့ဒါမှမဟုတ်လဲမေးမွေးတင်ပြီးတဲ့အတိုင်းတော့တေချာမတင်မသိမ်းလိုက်တာပြီးတော့လှုပ်ထားတော့တချို့ကြိုက်တဲ့ project တွေလည်းရှိပါတယ်ဟုတ်ဟုတ်ကဲ့ပါအဲ့ဆိုမမိုးကတကယ် item cowe ဆိုတော့သူတက်အဲ့လို training ဝင်ရတဲ့အခါမှာပို့တဘောဘလို့လူပညာဝန်ဆာတွေထပ်ဖြည့်ခွင့်ရခဲ့တယ်ဘလို့ရောသင်ခန်းစာတွေရခဲ့တယ်ရတယ်ပြကျွန်တော်တင်ခဲ့ရတာကကျတော့ကျွန်တော်ရပိုင်းမှာအချိန်တိုတွင်းမှာ ਉਹ ပဲဒါပေမဲ့နိုင်ပေါင်းများဆိုတော့ကျွန်တော်ဒါမင်းမွေးလက်တေချာကို train ပေးတယ်ပေါ့နော်အထူးကသူအဲ့ထဲမှာကျွန်တော်ကိုနှစ်ယောက်ကွဲသွားစေဖို့ရဲ့အဲကျွန်တော်ကပုံမှန်အားဖြင့်အဲ့ထဲမှာနည်းနည်းတိတ်ပြီးအဲ့လိုမျိုးပြပြနေတဲ့တဲ့ဆရာဝင်ပုံစံမျိုးအပြင်မှာအဲ့လိုမျိုးတအားကြီးတိတ်မပြောနဲ့တော့သူအဲ့လိုပုံစံမျိုးတော်တော်လက်လက်လေးဖြစ်အောင်ကျွန်တော်တို့တေချာပုံစံတွင်းပေးတာပေါ့နော်ပုံစံတွင်းပေးရင်နောက်ပြီးလို့ရှိရင်အဓိကမေးမွေးကျွန်တော်လုပ်ပြရကြအတန်ပေါ့နော်အတန်ကျတော့ကျွန်တော်အဲ့မှာနှစ်ယောက်ကိုနည်းနည်းလေးအတန်လေးနည်းနည်းခွဲတဲ့ပုံစံမျိုးလေးလုပ်ထားဆိုတော့မေးမွေးကတော့ဒီအချိန်တိုတွင်းမှာပဲအချိန်တိုတွင်းကိုပေးတဲ့ဟိုတင်တန်းတစ်ခုကမသိလို့ရှိရင်ဟိုလာပေါင်းများစွာပေးတယ်လို့တော့ကျွန်တော်ပညာအကုန်ဟိုရားတလောက်မေးမွေးချပြပေးရတယ်ပေါ့နော်အဲ့ထက်မှာကျွန်တော်လည်းအကောင်းဆုံးဖြစ်အောင်တော့ဟိုတေချာလို့ကြိုးစားတာပါတယ်ဒါပေမဲ့လိုအပ်ချက်လေးတော့ရှိပါရှိရပါတော့ဒါရင်ကတော့လိုအပ်ချက်ကတော့နေရာတိုင်းမှာတော့အမြဲတမ်းတွေ့နေရပါဘောကိုကိုကိုပြန်ကြည့်ရချိန်မှာတော့ဟိုလိုအပ်ချက်ဆိုတဲ့ကိုကိုကိုအားမရတဲ့ချို့အပိုင်းလေးတော့ရှိရပါတော့ဟုတ်ဟုတ်ဟုတ်ကဲ့ပါအားကြတော့ဘောပြောဆိုဇလနဲ့ဘက်မှာနည်းနည်းပို့ပြီးတော့အချိန်ကြကြပေးဖြစ်တယ်လို့ပဲအဲစရုပ်ရှင်ဘက်ကတော့နည်းနည်းလောက်ကြရတော့ခံစားရတာပို့ဒီဘက်ကူလာတာဟုတ်အဲ့လိုတော့မခံစားဘူးဗျာကျွန်တော်တို့ကဇလန်တွဲကြတော့ဒီပရိသတ်ရှိကိုကျွန်တော်ခုဆိုလို့ရှိရင်အပိုင်းနေအများကြီးပေါ့နော်အများဆုံးဆိုလို့ရှိရင်အပိုင်း40 45 50ပေါ့အဲ့လောက်ကြည့်သွားတာဆိုတော့ရိုက်ကူးရဲ့အခါမှာလည်းကျွန်တော်တို့ကအချိန်အားဖြင့်ဆိုရင်6လ9လဝင်းကျင်လောက်သွားရတယ်ပေါ့နော်9လဝင်းကျင်လောက်ဆိုတော့ဒီ9လတစ်နှစ်မှာ9လဆိုရင်တဝက်ကတော်တော်ကျိုးသွားပြီဆိုတော့ရုပ်ရှင်ကားကြီးကလည်းလွယ်လွယ်ကူကူရိုက်ရတာမဟုတ်လေအားလုံးသူ့ရဲ့ချာကိုထက်အလုံးများတဲ့ဝိုင်းရဲ့ပြုတ်ဆောင်နေဘွေအချိန်ကိုလည်းတိုင်းတာရတယ်သူတို့တွေနဲ့အားမဲ့ချိန်ကျွန်တော်တို့အားမဲ့ချိန်အကုန်လုံးမိလာတခါတလေဖြစ်တဲ့အတွက်တချို့ဟိုလွဲချော်သွားတဲ့ဟာလေးကြီးလည်းအများကြီးကြုံမှုရယ်ပေါ့နော်ဒါပေမဲ့လည်းဟိုတခါပြန်တွေးရကြကိုတွက်ဟိုကိုစူးစမ်းနေသူနောက်မှာအခွင့်အရေးတွေအများကြီးလာမှာဆိုတော့လေအဲ့လိုမျိုးတော့တွေးရတာပေါ့နော်ဒါပေမဲ့ဟိုဇလန်တွဲနဲ့ဇလန်တွဲကကြတော့လေတခါကြလို့ရှိရင်ဟိုးပရိသတ်ဒီနေလေအဝေးဒီစီကျွန်တော်တို့ချက်ပေးကြရတဲ့ဟိုဟိုဘယ်လိုခေါ်မလဲပရိသတ်မြတ်တာဆိုလို့ရှိရင်ဟိုးနေလေအစုံပြားကြီးရောက်တယ်ပေါ့နော်အဲ့လိုမျိုးတွေရတယ်ဟိုကိုတွက်တော့ဘယ်တော့မှနောက်ကျရလို့မထင်ပါဘူး။ဘာလို့လဲဆိုတော့ကိုစူးစမ်းနေတဲ့အချိန်ကတော့ကိုတွက်အကောင်းဆုံးအချိန်ပဲပေါ့နော်။ဟိုစူးစမ်းနေပြီးတော့အချိန်တစ်ခုကတော့ထပ်ပြီးတော့ကိုတွက်အခွင့်အရေးတွေရောက်လာမှာပေါ့နော်။ဟောအဲ့လိုတော့တွေးပါတယ်။